又得一个，现在又得一个，吼吼吼吼吼吼吼，又滴答滴答，拿多少钱买少？又哦，翻的嘛不少呢，翻的嘛少呢，拿多少钱买少？这裤子都行，我这里来我边盖不拿来，喏，一千六百好不少。吼吼吼吼吼，回来回来，我接你，我接你。哦，又丹尼丹尼问你，现在六月十八比底下十八有，那我六股干你那样的，十八股干你那样的 ，AC 六百手续费怎么交呢？不知道。真的滴啦，够啦。好的，吼吼。Green 这个的要一手要抓的。Ya, ngah tua lagi, ngah tua lagi. Kau semua Green nak kongsi. Kek kekal sahupa mana? Mika mungkin ngah ispa uji berada. Yang di mana? Yeah. Yo ngah apa di? Ngah apa di? Sahupa uji. Five. Pilu, nara. Happy ada nato Four. Sahupa sah. Three. Two. One. Apa di? Sahupa sah nang nanti. Ya kau pun, ya kau pun. Belakang. Easily resolved.Ya, dia gong, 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 dia gong,
နိုင်ခရတိကူနိုင်ခရတိကူနိုင်ခရတိကူနော်ဗလာဒီတန်တန်နေဟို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 ကမပြောပြန်လားတန်နေဟိုတန်နေဟိုငါအပြည့်လားဆရာဟိုတန်နေဟိုတန်နေဟိုတန်နေဟိုဟာဒီမှာဟိုတာလားအင်္ဂလိပ်ရအောင်လားအမင်းအစီပြီးလို့ဆိုမစီပြီးလို့ဆိုရဟိုကျန်လို့ဟို wish word ကိုသိတာနော် wish word ကိုသိတာ guys wish word ဝင်လာဒီမွန်လေးဖွင့်ဝေရရှိတယ်ပေါ့ don't do အဲ့လောက်မလုပ်နဲ့ what how many ချိန်ရမလဲအဲ့ first party ရမမမြင်ရဘူးဘယ်ကောလာကြည့်ရမှာအဲ့ဒီကတည်းကမမတ်တယ်ပြောကျွန်တော်နိုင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 ်ကျွန်တော်ပဲကျွန်တော်ကြည့်ရပြီကျွန်တော်ပဲရှိတာနောက်ဆိုတာโอเคเดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะไม่มีอะไรพี่เมย์เดี๋ยวมาช่วยได้มาช่วยเนาะဘုကဒီမင်းတို့ငါခုငါခု left ကိုပြန်ဆောင်တယ် left ကိုရေရေဘုက left စိတ်ပါဘုဟာကြီးမိစာလုံးတဲ့စီမှာပကံကြီးအင်းမိစာမိစာမကံတော့မောင်းကြွားကြာဘုကတော့ game နော် in 3 2 1 shallow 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 okay ပြေတာတစ်ဖက်တောင်းမယ်အင်းကြီးလောင်းမယ် okay လာပြီ wait, ဟိုကောင်လေးကျွန်တော် hit ပြီးရင်ဒီကောင်လေးပြန်ပြီးချက်ချင်း engage ဟီးရဟီးဖို့လို့ဟိုတရားမဟုတ်တရားမဟုတ်ဟိုတရားမဟုတ်မကပဲရောက်ရယ်ဟိုဝှေ့ရှောဟိုအာရရတမန်ကြီးအာငါဘူးမတ်တာငါဘူးအေးကြည့်မယ်နော် hit 3 2 1 cut hit this hey hey cut ဒီဟိုโอเคเปลี่ยนละโอเคโอ้ไหนๆๆๆก้าวเลยเพี้ยเดี๋ยวไปมาเดี๋ยวไปพุชเดี๋ยวไปเฮ้ยเชี่ยวโอ้เชี่ยวมาจูริจับไปจูริจับไปไอ้เดียวดาวโหดมาเจอเด้นดาวโหดไอ้เปลี่ยนฮีกูเลยเปลี่ยนไอ้กูเลยเปลี่ยนกูเลยเปลี่ยนวีอันเข้าไปเปลี่ยนไปกูไปสีวันเอาไปเอาสีวันเอาไปไอ้เหี้ยแต่ไม่รู้ป่ะเนี่ยโอเคฮะเดี๋ยวดิซวย16จังดิဟုတ်ပါပြန်လာ။ဟုတ်ပါပြန်လာ30 30 30အကြတယ်ဘာလို့။ငောင်းလေးငောင်းပြန်လာ။ငောင်းမြအားမဆာမဆာ။ရောက်ပြန်ချင်တယ်။10မိနစ်ခွဲလောက်10မိနစ်ခွဲလောက်။10မိနစ်ပဲကျန်တော့ကျွန်တော်10မိနစ်လောက်နေ push လေးပြီးတယ်။ဟာရောက်ကို။ငောင်းလေး2ငါပြန်လာပြန်လာငါမလောက်ချောက်လောက်တယ်ငါတို့ချောက်လောက်တယ်။အဲ့ဒါတရားမဟုတ်ဘူး။ငါက50 DPS 89 မိနစ်ပြောင်းသွားရင်စက္ကန့်ထိုင်ရင် DPS 80ငါပဲယူလိုက်ပါမယ်59မိနစ်အောင်ဆက်ကန်ဒီရှုပ်တယ်ဒီပဲရှုပ်တယ်ညမတရားမချူတမ်းအလောင်းနေပြလာလောင်းနေပြလာလောင်းတယောက်ကဝက်နေတဲ့ဟိုမိကတို့ငါတွေ့ငါတွေ့ထိုင်ထိုင်ကဲ့ပဲမယ်ပြင်အဲ့ဒါအဲ့ဒါကိုပတ်လို့တာဟိုဟာရှေ့ကွန်မတ်လို့ရှေ့မှာပုံအဲ့ဒါရပြင်ကုန်ဟို DS A ဆိုကြည့်ငါတွေ့ငါတွေ့ချူတယ်ချူတယ်မကပြန်လာမှဆောက်မှာဖြစ်ရဲရဲမိကလည်းငါလည်းလာနေပြီပဏီစွာရောက်နေဇုံတော့မိကဇုံတော့မှာငါရောက်အဲ့ငါချေးရတော့အမ်အတမနေပဲကြာနော်ဟဲ့ဟုတ်ကဲ့အဲ့မိတကူကူမေးပို့ချ်မှာဖြစ်မှာဆိုလို့ရှိရင်လည်းပို့ချ်လာပြီလို့ရှိရင် defense down အောင်ဆုံးပါခဲ့
တန်းနေကိုဟီးဘလို့လာတော့ကျွန်တော်တို့ကအင်္ဂလိပ်ပြီးဝင်ပြန်ပြီးတော့ချက်ချင်းခံရမှာကြည့်ရမယ်ကြည့်ရမယ်ကြည့်ရမယ်ဘာလဲချစ်သိတာကောသူကဟဲ့အာဘေးရောက်မှာပြောမိကောရောက်တော့မှာရောက်တော့စက္ကန့်နဲ့ဆက်ဆုံးနည်းနည်းလေးရှုတယ်နည်းနည်းလေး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 နည်းว้าชะลุชะลุชะลุโอเคไม่ต้องอ่ะไม่เอาซันเนดิจิบีซันเนดิจิบีอ่ะDBS ready ဖြစ်ပြီ DBS ready ဖြစ်ပြီဒီမှာတော့မရငောက်ဘူးဘောလုံးငောက်ပေါ့ DBS ready ဖြစ် is ကိုကြည့်မယ်နော် okay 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 တင်းကြီးအောင်နဲ့ထွက်လာထွက်လာထွက်လာ is okay ပြန်တော့ yeah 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 ready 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 ready